ါပါ Animal Channel ရဲ့ဒီတိယလစာအစီအစဉ်အနေနဲ့ကျေးဇူးလိုက်ပါတယ်မြန်မာနာမည်အောင်ဆောင်းလုံးခေါ်ပါတယ်ဆောင်းဒီနေ့လုပ်ပေးချင်တာကတော့ဒီပြည်သက်တွေရှိရှိနေတဲ့ပြည်သက်တွေအတွက်ဆောင်းမွေးလေးတစ်ခုဆက်ချင်ပါတယ်အဲ့ဒါတော့ဈေးကောင်ဈေးကနေတော့ဘုအစင်ပြရဲ့သူတွေဒါမှမဟုတ်ဒီမှာအိမ်မနေနေပဲဒီအစီအစဉ်လေးကိုကြည့်ရင်လည်းကိုကိုအကျမကြီးကောင်းမကောင်းဒီစနေသူတွေအတွက်ဆောင်းမွေးလေးဆက်ပေးတော့မှာဖြစ်ပါတယ်ကြည့်ပါမယ်เนาะကဲအားလုံးလည်းလက်တစ်ဖက်နဲ့မျက်လုံးတစ်ဖက်ကိုကားလိုက်ပါเนาะမျက်လုံးတစ်ဖက်ကိုကားပြီးသွားလို့ရှင်အခုကြည့်နေရဲ့ဒီဖုန်း screen ဒါမှမဟုတ်ကွန်ပျူတာဆိုတဲ့ကွန်ပျူတာ screen ကနေပြီးတော့အနောက်ကိုခြေလမ်း၃လမ်းဆုပ်လိုက်ပါခြေလမ်း၃လမ်းဆုပ်ပြီးတော့အခုပြမယ်ပုံလေးကိုတစ်ချက်ကြည့်လိုက်ပါเนาะကြည့်လိုက်တဲ့အချိန်မှာဒီမြင်းချောင်းနေရာတခြားမြင်းချောင်းအချို့ကတခြားမြင်းချောင်းနေထမ်းမဲနေမယ်ဆိုရင်ပိုးပြောနဲ့နေမယ်ဆိုရင်ဒါအော်ကြည့်နေတဲ့သူမှာဒီမျက်လုံးမှာအားနေနေရယ်ဒီအားနေချက်တွေရှိနေရယ်အားဆိုရင်မျက်လုံးဆရာဝန်စီးသွားပြတင်တယ်လို့ထင်ပါတယ်ရှင်ဒုတိယတစ်ခုကတော့နှလုံးပေါ့နော်နှလုံးကျန်းမာရေးကိုစစ်ကြည့်လိုက်ရအောင်နှလုံးကျန်းမာရေးဆိုရင်အားလုံးမေဒီတိတ်ဆိတ်တဲ့နေရာမှာပေါ့နော်5မိနစ်လောက်အေးအေးဆန်းဆန်းခဏထိုင်ပြီးနေကြမယ်ခဏထိုင်ပြီးနေပြီးပါလို့ရှိရင်ဒီလက်လေးချောင်းနေပေါ့နော်ကိုယ့်ရဲ့ဒီလက်ဖြတ်မှာရှိရယ်သွေးချောလေးကိုဆန်းကြည့်လိုက်မယ်တမင်းနဲ့တီတီပေါ့နော်။လိုက်ပြောမှတ်ကြည့်ပေါ့နော်။သူကအချိန်ရေတော့ဘယ်တော့ခုံနေလဲ။မှတ်ကြည့်မှတ်ကြည့်မှတ်ကြည့်ရင်လည်းသူကဟိုခလေးဒါမို့တာမဲ့ဒီတာမဲ့အရွယ်ရှိရဲ့လူတယောက်ဆိုရင်ပြဲခုံတဲ့အချိန်တော့ပေါ့နော်။60နေတရာအတွင်းရှိရဲ့။ဒါဆိုရင်60နေတရာအတွင်းရှိရဲ့ဆိုရင်ဟိုကစက်မနေရဲ့ဆိုတော့အပြင်နိုင်ပါတယ်။အဲ့ဆိုရင်နောက်ထပ်တစ်ခုဆက်ပြီးတော့စစ်ဆေးကြည့်ရအောင်။ဒါကိုယ့်ရဲ့လက်ချောင်းလေးတွေကိုဒီရေဒီအစ်ထက်ထားရဲ့ဖန်ခွက်ထဲမှာထည့်လိုက်ပါနှစ်ပြီးတော့5မိနစ်ခန့်ထားလိုက်မယ်ထားပြီးပြန်ပြီးတော့ထုတ်လိုက်ရတဲ့ကြာရဲ့လက်ချောင်းထိပ်လေးတွေမှာဖြူနေတာတော့မဟုတ်ပြနေတာအဲအဲ့ဒါကိုကြည့်မယ်ကြည့်လိုက်တဲ့အချိန်ကျတော့ဖြူနေတယ်ပြနေတယ်ဆိုရင်ဒါကိုယ့်ရဲ့ခန္ဓာကိုယ်မှာရှိတဲ့သွေးလည်ပတ်မှုမကောင်းဘောเนาะမကောင်းဆိုရင်ဒီအပူအေးပြင်းတဲ့နေရာဒီနေရာနဲ့ဒီနေရာသွားတာမျိုးရှောင်ကျဉ်တင်တယ်တတိထားတင်တယ်ဘောเนาะအဲ့ဆိုရင်နောက်ထပ်တစ်ခုအနေနဲ့အသက်ရှူလမ်းကြောင်းဆိုင်ရာကျန်းမာရေးကိုစစ်ကြည့်အောင်။ကဲဘယ်လိုစစ်ကြောင်းလဲဆိုတော့ဖျောင်းနိုင်တိုင်းကိုထွန်လိုက်ပါ။မီးထွန်းပြီးတော့ကိုကအသက်ရှူမယ်။အသက်ရှူရတဲ့အချိန်ညာရင်နှာခေါင်းကနေပြီးပြင်းပြင်းနဲ့ရှူလိုက်မယ်။ပြီးရင်ပါးစပ်ကနေပြီးမှုတ်ထုတ်မယ်။မှုတ်ထုတ်တဲ့အချိန်ကျရင်ဒီဖျောင်းနိုင်မီးကိုတတ်ရမယ်ပေါ့နော်။အဲ့တော့တခါရဲတခါရဲတတ်နိုင်လားဒါမှမဟုတ်ခဏခဏဟိုလှုပ်ကြည့်ပြီးမှဖျောင်းနိုင်မီးကငြိမ်းသွားတာလား။အကယ်၍ခဏခဏလှုပ်ကြည့်ရတယ်ဆိုတော့ဒါကိုယ့်ရဲ့အသက်ရှူကျန်းမာရေးဆိုင်ရာဟိုအရန်အသက်ရှူဒါကိုယ့်ရဲ့အသက်ရှူကျန်းမာရေးရမကောင်းပေါ့နော်ဒါဆေးလေးတောက်လို့လည်းဖြစ်နိုင်နေဒါမဟုတ်လေးချင်ရပေးချာမလုပ်လို့လည်းဖြစ်နိုင်နေတက်လို့မကောင်းပေါ့နော်ဒါဆိုရင်နောက်ထပ်တစ်ခုအနေနဲ့ကိုယ့်ရဲ့ခန္ဓာကိုယ်ရဲ့အရေးကြီးပြည့်တင်မှုရှိမရှိစမ်းကြည့်ရအောင်ဘယ်လိုစမ်းလဲဆိုတော့ကိုယ့်ရဲ့လက်မလေးနဲ့ခြေဖွားကိုဖိထားလိုက်ပါဖိမယ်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 15စက္ကန့်လောက်ဖိပေးပါနော်ဖိပြီးသွားလို့ပြလိုက်မယ်ပြလိုက်တဲ့အချိန်တိုင်းဟိုဖိထားတဲ့နေရာကသူဒီတိုင်းချိန်ဝင်နေခဲ့မယ်ဆိုရင်ဒါကိုယ့်ရဲ့ဒီအရေးခန္ဓာကိုယ်ထဲမှာအရေးပြင့်တင်မှုမရှိဘူးပေါ့နော်ပြောစင်တာကဒီအငံနေမစားပါနဲ့အငံစားလိုက်လျှော့ပါဒီဟို ready made food တွေစားလိုက်လျှော့ပါလို့ပြောချင်ပါတယ်အခုအနေနဲ့ thyroid ရဲ့ဇမားရေကိုစစ်ကြည့်အောင်ဒါဆိုရင်ကိုကမျက်လုံးမှိတ်ပြီးတော့လက်ကိုအရှိဆန်လိုက်ပါလက်ကိုအရှိဆန်ပြီးတော့ဒီလိုလက်ဖြတ်လိုက်မယ်လက်ဖြတ်ပြီးတော့ကိုယ့်ရဲ့တငယ်ချင်းတော်မတရားရောက်ကိုဒီလက်ပေါ်မှာစက်ကိုတင်ခိုင်းတာပါပေါ့နော်စက်ကိုလေးတင်လိုက်မယ်တင်လိုက်လို့ကြာလာတဲ့အချိန်ကျရင်ဒီလက်ပေါ်မှာရှိတဲ့စက်ကိုရောလက်ရောပေါ့နော်သူကဒီလိုမျိုးတုံလုံးလာရဲဆိုရင်ဒါကိုယ့်ရဲ့တာရဲဂျမကြီးမကောင်းမကောင်းတဲ့အချိန်ကျရင်ဟာဖစ်ဇီရှန်တရားရောက်ကိုသွားပြီးတော့တွေ့ဖို့လိုအပ်တယ်ပေါ့နော်ဒါဆိုရင်ဟိုအခုကြည့်နေတဲ့ပြည်သက်ကြီးရောကျမကြီးဘလောက်ကောင်းနဲ့ဘယ်ညာရီမှာအဆင်ပြေရဲ့ဘယ်ညာရီမှာအဆင်ပြေလို့ဆိုတော့ပြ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 ပါအောင်နော်ဒါဆိုရင်နောက်ပတ်ကျတော့ပြန်တွေ့ကြပါမယ်အားလုံးတ다